Show အားလုံးမင်္ဂလာကျွန်တော် review လုပ်နေပြန်ကြိုဆိုပါရစေဒီနေ့မှာတော့ခမားတို့ကိုကျွန်တော် brother တယောက်ပြောတာဗျာကျွန်တော်ရဲ့ review တွေကပေးရှိတယ်ပြီးတော့လူရင်းမရောက်ဘူးစကားကိုရင်းချက်ပြောတယ်ပြောရဗျာတူတူနဲ့တီမီမဖြစ်ဘူးပေါ့ဘာလို့ရင်းရှိပြောလဲတူတူလေးနဲ့ပြောလိုက်လို့မရဘူးလားလို့ပြောထားလို့ကျွန်တော်ဒီနေ့မှာခမားတို့အတွက် enemy rating enemy review တော့မဟုတ်ဘူးဗျာကျွန်တော်ကြည့်ဘူး wiki beta enemy review enemy 5ခုကိုကျွန်တော်ရဲ့ personal rating ပေးပါဘာကြောင့်ဒီ rating ပေးလဲဘာကြောင့်အဲ့ဒီ rating ရရတယ်ဆိုတော့ personally rating နဲ့ personally review short review နေခင်ဗျားတို့ပြောပြပါမှာဆိုတော့ yeah let's get right into it ပထမဆုံးအနေနဲ့က Attack on Titan ကနေကျွန်တော်ပထမဆုံးကြည့်ဘူးတဲ့နားမလဲတဲ့ enemy series တခုပဲ maybe season 1နားလဲတယ် maybe season 2နားလဲတယ် maybe season 3လဲကြတော့ကြောင်ပြောက်တာဘာကိုပြောက်လို့ပြောက်သွားမှမသိ何にも変わってねえなお前は何にもできねえじゃねえかよ何にもစပြီးနားလေပေါ့နော်ကျွန်တော်မမရAaron ကသူ့ဖေရဲ့မြေရောက်ခံတဲ့ဝင်ဖို့မြေရောက်ခံတဲ့ဝင်ဖို့လုံးနေတဲ့အချိန်မှာစာရေးပြန်ရှင်းပြရတယ်နောက်ကျောင်းနေပြန်အဲ့မှာစပြီးနားမလဲတော့စပြီးကျွန်တော်ဒီလိုမျိုး legendary series ကိုပထမဆုံး draw မိခဲ့တာဘာလို့လဲနားမလဲတော့ဒီနောက်ပိုင်းဒီတက်ကြီးပိုင်းနဲ့ပြန်ရောက်လာတော့မှ23 24 25အဲ့ပတ်လေးပြန်ရောက်လာတော့မှပြန်တစ်ချက်ပြန်ကြည့်အဲ့ကျတော့မှနားလေရပါသူ့ရဲ့တိုင်းလူပတ်တဲ့ဟာတွေပြီးတော့သူ့ရဲ့လူဖြစ်နေရဲ့ဒီလူမဖြစ်ရင်မဖြစ်တော့ဘူးဆိုတဲ့သဘောတရားကိုစပြီးနားလေတာပေါ့နော်ဒါတော့မှကျွန်တော်စီစဉ်တစ်ခုကိုကြော်ပြီးကြည့်ခဲ့သေးတယ်ဆိုတော့ Attack on Titan ကကျွန်တော်ရဲ့ပထမဆုံးနားမလဲတဲ့ NVC ဖြစ်တဲ့အတွက်ကြောင့်မလို့ legendary series ဖြစ်နေတော့ညာ personal rating 8 out of 10ပြီးပါတယ်Okay နောက်တစ်ခုอ่ะ blue lock စလောလက်မှာကျွန်တော်ဒီ review လုပ်ပေးထားရပါတော့ review တော့မဟုတ်ဘူးကွာတကယ်ဒီ blue lock ကလာ statement တစ်ခု review လုပ်ထားတဲ့ video တစ်ခုကျွန်တော်လုပ်ပေးတာ Okay blue lock ကကြတော့ကျွန်တော်ရဲ့ဘယ်လိုပြောရမလဲကျွန်တော်ဘောလုံးမကြည့်လို့မဟုတ်ဘူးကွာဒီလားဘောလုံးပွဲကိုလုံးဝ Man U ရှုံးလို့ရှိရင် Man U လေးတိုက်တယ် RI ရှုံးလို့ရှိရင် RI လေးတိုက်တယ် Man City ရှုံးရင် Man City ကိုလေးတိုက်တယ်အဲ့လိုမျိုးပုံစံအဲ့လိုမျိုးလူတယောက်ကွာဆိုတော့ဘောလုံးကိုကျွန်တော်လုံးဝစိတ်မဝင်စားဘူးကြည့်ဖို့လည်းအစီအစဉ်မရှိဘူး maybe ကမ္ဘာဖလားပွဲတွေပါကြအောင်ကြည့်ရင်ကြည့်လိုက်တာပေါ့လေဆိုတော့ blue lock ကကျွန်တော်ရဲ့ဘောလုံးပွဲပေါ်မြင်တဲ့အမြင်ကို perspective လုံးဝချိန်သွားခဲ့တဲ့ enemy series enemy ကြောင်းတော့မဟုတ်ကျွန်တော်ပထမဆုံးစဖတ်တာ manga မရအဲ့တုန်းက clock manga လို့ခေါ်ရဲကွာclock manga ကနေပြီးဘာသာပြန်တာဒီဘောလုံး enemy ကဒီ sport enemy ရဆောင်းရင်ကျွတ်စင်အကုန်လုံးကရှည်ရန်သမားတွေပဲရှိရနောက်ခန်းစစ်တို့ဘယ်တောင်မှညာတောင်မှနေမရှိဘူးဆိုပြီးတော့အကုန်လုံး striker ဖြစ်နေတဲ့ manga enemy ထွက်ဖို့လဲကြော်ညာထားတယ်ဆိုပြီးတော့စဖတ်တာဟဲ့အောင် manga မှာဖြစ်တဲ့ tension နဲ့ enemy မှာဖြစ်တဲ့ tension ကတခြားစီတော့ manga ဖက်တာပူကြိုက်တယ် blue lock လေ enemy မှာလုံးဝ PNG ရွေ့ဟဲ့အောင်ရေလုံးဝလေ ဘလောက် U19 လား U13 လား U19 ဖြစ် U19 ထင်ပါတယ် U19 နဲ့ကန်တော့ပွဲဆိုရင်စောင်းရမ်းကွာအဲ့ပွဲကြီးကိုကျွန်တော်တို့ season 1ပြီးခဲ့တဲ့ဆောင်းအားခဲပြီးတော့စောင်းခဲ့ရတာ but they ruin it bro blue lock ကို manga ကိုလုံးဝကြိုက်တဲ့လို့ကျွန်တော်ခုတည်းလည်း manga ကိုဆက်ဖက်နေရဲ့တခုတည်းတော့ series လည်းဟုတ်တယ်ဆိုတော့ဒါပေမဲ့ enemy ကစောင်းရမ်းထင်ထားတယ်ပို့ပြီးတော့ထင်ထားတယ်ပို့ပြီးတော့အားမရဘူးပေါ့ဗျာ PNG ဒီလိုရွှေ့အဲ့မျိုးရေးသွားတာဆိုတော့ကွာ yeah enemy blue lock enemy တော့ကျွန်တော်6 out of 10ပေးတယ်ဒါတော့မှ manga ကိုကျွန်တော်သဘောကျနေပေါ့နော် Dano နောက်တစ်ခုက Dano ကလေကျွန်တော် enemy မကြည့်ဘူးပြောရင်8ကရဲ့ဂိုင်တော့ကျွန်တော်တော်တော်လေးသဘောကျတာငငယ်တုန်းကဆိုခိုင်းကုန်းပြီးလိုက်လျှောက်တဲ့အထိကိုသဘောကျတာဒါမှမဟုတ်ကျွန်တော် enemy ကိုတခါမကြည့်ဘူးကြည့်ဘူးလေစိတ်ဝင်စားခဲ့လို့ထင်ပါတယ်SN OSN ဖြစ်နေကွာတိလား sorry SN OSN ဖြစ်နေတာကွာပြီးတော့မဟုတ်ကျွန်တော်လုံးဝမကြည့်ဘူးကွာ Dano ဆိုလို့ရှိရင်ဒါပေမဲ့ကျွန်တော်ကြည့်ဘူးတာက Dano live actionကို Dano 1 Dano 2 Dano 3လုံးဝ2ကဘာကြောင့်လဲတော့ကျွန်တော်မှတ်မိရောဒါပေမဲ့1နဲ့5နဲ့3တော့ကျွန်တော်မှတ်မိရယ်1မှာyeah like တေွားတဲ့ဟာမျိုးတွေ3မှာကီရာဟုတ်ဘာမှကီရာတေးရနော်ဘာမှကီရာတေွားတဲ့ဟာမျိုးတွေ3မှာ like တေွားတဲ့ဟာမျိုးတွေကိုလုံးဝကျွန်တော်ပထမဆုံးကြည့်ဘူးတဲ့ Japan movie ကွာတိလားကြည်ပေါ့လို့မဟုတ်ကြည် movie ပေါ့အဲ့ဒါရဲ့
ဆွဲဆောင်ချက်ကြီးကဆောင်းရအားကောင်းတာကျွန်တော်အဲ့တော့ခြာတိတ်ပဲရှိတယ်ခြာတိတ်ပဲရှိနေအောင်ကျွန်တော်နားလဲပြီးတော့မှလုံးဝအဲ့emo gay ပုံစံနဲ့ emo gay ပုံစံလိုက်ထားတယ်ပြီးတော့ခါရီကိုကုန်းနေရခုံကြီးပေါ်မှာဆောင်းကြောင်းထိုင်နေပြီးတော့ coffee တောက်လို့ရှိရင်တရားတွေအများကြီးထည့်ဆောင်းရညံကောင်းအောင်ဆိုပြီးတော့အဲ့လောက်ထိကိုပေါ် influence ရှိခဲ့တဲ့ series Death Note series ကျွန်တော်ကဒီကောင်းကို anime မကြည့်ဘူးအဖြစ်တဲ့အတွက်ကြောင့်မို့လို့ movie နဲ့ပဲပြောလို့ရှိရင်လုံးဝကို 8.5 out of 10ပြီဘာလို့လဲကျွန်တော်အများကြီးစကြည့်ကြည့်နေအဲ့တော့အခုထိလိုချင်နေသေးတယ်ပေါ့နော်ဒါပေမဲ့လည်းတို့က3ကားနဲ့အမ်လိုက်တော့ရှင်းနေအောင်တက်တယ်ပေါ့ Okay နောက်ဆုံးမဟုတ်သေးဘူးနောက်ဆုံးရဲ့ရှေ့တစ်ခုပါနော် Your Line April ကလေကျွန်တော်ဘယ်သူလာမေးဟဲ့ anime မကြည့်ရသေးလို့ anime လေးကြည့်ရှင်လို့ဘယ် anime ကြည့်ရမလဲလို့လာမေးရဲ့သူတန်းကိုညွှန်းဖြစ်တဲ့ anime series ဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်က happy ending တွေစားလို့ရှိရင် sad ending တွေကပိုပြီးရှင်နဲ့ရောက်တယ်လို့ခံစားရလို့ပိုပြီးရှင်နဲ့ရောက်တယ်လို့ခံစားရဖြစ်တဲ့အတွက်ကြောင့်မလို့ enemy လာညွှန်းလို့ရှိရင် Your Line April နဲ့ Found Ever ကတော့အမြဲတမ်းညွှန်းဖြစ်တယ်အဓိက especially Your Line April ပေါ့နော်တချို့ ending သိပြီးသားလို့ကြာဟဲ့ငါမငိုချင်လို့မကြည့်ပြရစီတော့ပြင်ညာဖြစ်တယ်ပြောပြီးမယ်ငါမဟုတ်ကြွေးမယ်အဲ့ဒါကိုကြည့်လိုက်အဲ့လိုပုံစံမျိုးနဲ့ညှိုးပေးခဲ့တဲ့ enemy series ကျွန်တော်ကိုယ်တိုင်လည်းသဘောကျတယ်အစုံ22ပိုင်းလုံးမှာလုံးဝထဲထားစိတ်နဲ့စောင်းကြည့်လိပြီးတော့တယောက်ချင်းစီရဲ့ဇလန်းတွေကိုလုံးဝရင်းနဲ့ရောက်တယ်ကွာရင်းနဲ့ခံစားရတယ်သိမလားmaybe ခိုဆဲဆိုလို့ရှိရင်ခိုဆဲဇလန်တာရှိမာဆိုတဲ့တာရှိမာနဲ့ဇလန်ကာရီဆိုရင်ကာရီရဲ့ဇလန်ပြီးတော့သူ့အနောက်က side story ဘာတွေရရှိတယ်လုံးဝ sport ပေးတာဟိုအပြည့်ကွာဒါပေမဲ့လုံးဝတခုကြံခဲ့တာကအဲ့လိုသူတို့တငယ်ချင်း3ယောက်ထဲမှာကာရီကြိုက်ပါတယ်လို့ဝင်ခဲ့တဲ့ကောင်လေးရဲ့ story တော့တေချာလေးမသိခဲ့ရဘူးပေါ့နော်ဆိုတော့ထားပါကျွန်တော်ကဒီ Your Line April ကခုတည်းထိလေ April လာရောက်ခံနေတိုင်းလူတိုင်းတတိယနေကြတော့လူတိုင်းမမိနေကြအောင်ကျွန်တော်ကိုယ်တိုင်လည်းလူတိုင်းအောင်ညှို့ဖြစ်နေတဲ့ legendary enemy series ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်အတွက်10 out of 10ဖြစ်တဲ့ enemy series ဆိုရင် Your Line April လို့ပြောလို့ရတယ် Okay နောက်ဆုံးတစ်ခုကအခုလောလက်မှာနာမည်ကြီးနေရဆိုတော့ Jujutsu Kaisen ကလေကျွန်တော်အတွက်က power system ကိုလုံးဝနားမလဲသိလား maybe randomly တချို့ဟာတွေနားလဲပါလိမ့်မယ်ဒါပေမဲ့အဲ့လိုမျိုးပဲကျွန်တော် reaction လုပ်ဖို့အတွက်မတက်နိုင်တဲ့ enemy series တွေမှာ Jujutsu Kaisen ပါတယ်ဒီနောက်ဆုံးမဟုတ်ဒီ season 3မှာ Fuku ဘာသူနာမည်မေ့ခဏလေးကျွန်တော်ခါရှာတယ် Megumi Fushiguro Megumi ကအဲ့ဒီခေါင်းမိုးကတိုက်နေကောင်မလေးရဲ့ star system ကိုသူရှင်းပြတာတော့မှကျွန်တော်တေချာနားမလဲဘူးအသက်20ရောက်ခန့်နေပြည့်ကနေတယ်အဲ့ဒါမှကျွန်တော်တေချာနားမလဲဘူးဖြစ်တဲ့အတွက်ကြောင့်မို့လို့Jujutsu Kaisen ကျွန်တော်တို့ဒီအသက်ထီအောင်မှာနားလဲရခက်တဲ့ enemy series တွေမှာပါဒါပေမဲ့ new gen enemy series တွေထဲမှာ animation အကောင်းဆုံးတွေရပါတယ်ပြီးတော့သူ့ရဲ့လေသူနဲ့ free run နဲ့ကွာသိလားသူနဲ့ free run နဲ့ကကြည့်လိုက်လို့ရှင်ငါတို့ကဂျပန်ကာတွန်းကားကြည့်နေရဆိုရယ်ပုံစံမျိုးတည်းငါတို့ရုပ်ရှင်တက်ကားကြီးကိုလုံးဝ movie quality sound level ကြီးနေကြည့်ရတယ်ဆိုခံစားရဖြစ်တဲ့အတွက်ကြောင့်မို့လို့movie theater ကြီးတခုလည်းဝင်သွားသလိုပဲကွာမင်းငကြက်လေးတက်ပြီးကြည့်လို့ရှင်ပုံမှန်ဖုန်းလေးကြည့်နေကောင်တွေကမသိဘူးပေါ့နော်ငကြက်လေးတက်ပြီးကြည့်လို့ရှင်လုံးဝအတန်းည impact ပြီးတော့စကားပြောပုံစံနေရအစား impact frame နဲ့ဆိုဆောင်းရဲကြည့်လို့ကောင်လည်းဆောင်းရဲလှတာဖြစ်တယ်နောက်ဒီလိုဇလန်မျိုးကိုဒီလို plot ဒီလို animation ဒီလို sound quality တွေနောက်တကားမှရဖို့မသေးချာဖြစ်တဲ့အတွက်ကြောင့်မလို့ Jujutsu Kaisen ကိုတော့9 out of 10ပေးတယ်ဘာလို့1ရောရလဲဆိုတော့ power system ကိုကျွန်တော်နားမလဲလို့ပေါ့နော် Okay ဒါတော့ကျွန်တော်တို့ကတော့ကျွန်တော်ရဲ့ personal rating တွေပါပဲပထမတစ်ခုကဘာလဲမေ့ဝိုင်း shit bruh နောက်တစ်ခု Attack on Titan Blue Lock Your Line April Jujutsu Kaisen ဟုတ်တယ်စုစုပေါင်း5ခုပေါ့နော် Attack on Titan ရဲ့ Blue Lock ရဲ့ Your Line April ရဲ့ Death Note ရဲ့ Jujutsu Kaisen ဒါကကျွန်တော်ရဲ့ personal rating တွေဖြစ်တယ်ခင်ဗျားတို့အဲ့ကားရေဆိုလို့ရှိရင်ဘယ်လိုမျိုး personal rating တွေပေးမလဲဆိုတာ comment မှာဝင်ရဆွေးနွေးညှိနှိုင်းသွားလို့ရပါတယ်နောက် video တွေမှာဒီလိုအတူ version နဲ့ပဲပြန်လာခဲ့ပါအောင်မယ်ဒါပေမဲ့ဒီခုပြောသွားတဲ့ဟာတွေကျွန်တော် review လုပ်မယ့်ဟာတွေပဲเนาะ
တစ်ခုချင်းတွေကိုသိချတော့တော့မှာအဲ့လိုမျိုးအတူပဲကြည့်ရင်ဆိုတဲ့လူတွေအတွက်အတူလေးကိုကြိုက်တဲ့လူတွေအတွက်ဒီလိုဗီဒီယိုလုပ်ပေးရတာပေါ့နော်ဆိုတော့နောက်ဗီဒီယိုမှာတွေ့ရမယ်